လာခင်ဗျာကျွန်တော်ဒီနေ့ပြပြသွားမယ့်ဥစ္စာ page quality အနေအဖြစ်တဲ့ဥစ္စာအစမ်းအောင်ဖြစ်အောင်ဘယ်လိုပြပြင်ရမလဲ page quality အနေအဖြစ်တဲ့ case ဆိုကျွန်တော် Facebook team ကိုဘယ်လို affiliate တင်စမ်းအောင်လုပ်သွားမလဲဆိုမှဒီနေ့ဒီ video အားလုံး step by step လို့ကျွန်တော်ပြပြရှင်းပြပေးမယ်ဖြစ်ပါတယ် page quality အနေအဖြစ်တဲ့အကြောင်းအရာဒီ page owner ဒီ page admin မသိနားမလဲပဲလေသူတို့ page မှာအမားတွေခဏခဏလုပ်မိလို့ကျွန်တော် page quality အနေအဖြစ်တဲ့ဖြစ်တယ်ဒီလိုအနေအဖြစ်တဲ့ case ဆိုချက်ချင်းမပြုတ်ပြင်မဲ့နဲ့ဆက်လက်ပြီး content တင်နေမယ်ဆက်လက်ပြီးအမားလုပ်မယ်ဆိုကျွန်တော် page တင်ရမှာ has been removed, has been unpublished, has been deleted ဆိုမှ post တင်တဲ့အပိုင်းနဲ့ပေးတော့ခင်ဗျ message ပို့တဲ့အပိုင်းနဲ့ပေးရင် page ကတဖြည်းဖြည်းနဲ့ delete ဖြစ်တော့ဖို့နိုင်တဲ့အတွက်ကျွန်တော် active view ဆက်ဖို့လိုရပါတယ်နောက်တစ်ခုကဒီလိုမျိုး page quality အနေနဲ့ဖြစ်တော့ခဲ့ပြီဆိုဒီ page မှာ content အသစ်တွေ post အသစ်တွေဘယ်လောက်ပဲတင်နေလူအများစီကိုမရောက်ပဲနဲ့ဒီ page မှာရှိတဲ့ follow အနေ pass ပဲရောက်တဲ့အတွက်ကျွန်တော် reach rate increment ကျတော့ခဲ့ဖြစ်တယ်တကယ်လို့ကျွန်တော် page ကဈေးအောင်ဈေးဝယ် page ပညာဖြစ်တဲ့ဆိုရင်အယောင်းဝယ်ပညာကျတော့ခဲ့တယ်ကျွန်တော် active view ဆက်ဖို့လိုအပ်ပါတယ် page quality အနေနဲ့ဖြစ်တဲ့ချက်ချင်းပြပြလိုက်ရင်တော့အားလုံးပို့ပြီးအဆင်ပြေတော့ခင်ဗျဒီ page မှာ edit ဖြစ်တဲ့အကြောင်းအရာ rule on span ဆိုပြီးထည့်ထားပါတယ်ဒီ rule on span ဆိုတော့အကြောင်းအမျိုးမျိုးရှိတယ်ကျွန်တော် page မှာမဟုတ်မှန်မှန်တော့စကားတွေရေးပြီးတင်တယ်ဒါမှမဟုတ်ကျွန်တော်ဒီ secretary နဲ့ပတ်သက်ပြီးရေးပြီးတင်တယ်ဒါမှမဟုတ်ကျန်တဲ့စကားလုံးတွေရိုင်းစမ်းစကားလုံးတွေကျွန်တော်ရေးပြီးတင်မှဆိုရင် rule on span ဆိုပြီးထည့်ခဲ့ပါတယ်နောက်တစ်ခုကျတော့ကျွန်တော်ဒီ messenger မှာတူတူတယောက်နဲ့စကားပြောတော့ screenshot ရိုက်ပြီးတင်မယ်ဒါမှမဟုတ်တူတူတယောက် page ကို screenshot ရိုက်ပြီးတင်မယ်ဒါမှမဟုတ်တူတူတယောက် profile ကျွန်တော် screenshot ရိုက်မှတင်မယ်ဆိုရင် rule on span ဆိုပြီးလာတယ်အဲ့ဒီ screenshot ကိုကျွန်တော်ဒီ span မထိအောင် editing လုပ်ပြီးတင်တော့ရတယ်အဲ့ဒါဘယ်လို edit လုပ်မလဲဆိုရင် screenshot ရိုက်ထားတဲ့ဥစ္စာနည်းနည်း crop လုပ်ပြီးမှအဲ့ဒီ screenshot ပေါ်မှာကျွန်တော်တို့ page နာမည်ဖြစ်ဖြစ် page logo ဖြစ်ဖြစ်ရေးထည့်သွားပြီးတင်မယ်ဆိုရင်တော့ 100% rule on span ကကျွန်တော်လုပ်ခဲ့ပါတယ်တချို့ကြရှိရများလားအဖြစ်ကျွန်တော်ဒီအယောင်းဝယ်ပညာနည်းနည်းပြဿနာဖြစ်တဲ့အခါမှာဒီ screenshot လေးရိုက်မှာ blacklist တင်တယ်ပေါ့နော် blacklist တင်တဲ့အခါမှာများလားအဖြစ်ကျွန်တော်ဒီ rule on span ဆိုပြီးအဲကြောင့်မို့တခြားလေး edit လုပ်မတင်တော့ရမယ်အခြားအကြောင်းရင်းနဲ့ပတ်သက်ပြီး page quality အနေနဲ့ဖြစ်တဲ့ဥစ္စာအများကြီးရှိတယ်ကျွန်တော် page content တွေကိုကျွန်တော် page admin page owner ကအခြားသော group ပေါင်းများစွာမှာခဏခဏ sharing လုပ်မယ်ဆိုရင် page quality အနေနဲ့ဖြစ်တယ်နောက်တစ်ခုကျတော့သူများ page ကဓာတ်ပုံတွေသူများ page က content တွေသူများ page ကစာသားတွေကျွန်တော်တို့ edit မလုပ်ဘဲနဲ့ကျွန်တော် page မှာ direct လာပြီးတင်မယ်ဆိုရင်လည်းကျွန်တော် page quality ညာဖြစ်တဲ့အဲဥစ္စာနဲ့ပတ်သက်လုံးဝလုပ်လို့မရဘူးတကယ်လို့ကျွန်တော်တို့ကဈေးအောင်စုရဲ့ page ဖြစ်တဲ့အခြား dine တွေတင်တဲ့ဓာတ်ပုံတွေအခြား page မှာတင်တဲ့ဓာတ်ပုံတွေမဖြစ်မနေ download ဆွဲပြီးကျွန်တော် page မှာတင်မယ်ဆိုရင်တော့အဲ့ဒီဓာတ်ပုံတွေ download ဆွဲလိုက်ပြီးနည်းနည်းလေး crop လုပ်ပြီးမှအဲ့ဒီဓာတ်ပုံပေါ်မှာကျွန်တော် page name ဖြစ်ဖြစ် page logo ဖြစ်ဖြစ်ဈေးနှုန်းတစ်ခုကိုထင်းထင်းရှားရှားရေးထည့်သွားမှ page မှာတင်မယ်ဆိုရင်တော့ 100% copy looking ပါတယ်ပြီးလို့ရှိရင် page owner တယောက်ထိုင်တဲ့ page နှစ်ခုသုံးခုကင်တဲ့ page 1မှာတင်ပြီးတော့ဓာတ်ပုံစာသားတဲ့ page 2မှာတော့ပြီးတင်လို့မရဘူး page 2မှာတင်ချင်တယ်ဆိုရင်နောက်ထပ်တစ်ချိန်ပြန် edit လုပ်ပြီးတင်ရမယ် edit ဆိုတော့အခုနကကျွန်တော်ပြောတဲ့အတိုင်းပဲဓာတ်ပုံပြန် crop လုပ်မယ်နာမည်ပါချိန်မယ်ပြီးလို့ရှိရင် page 2မှာတင်ပြီးတော့စာသားတော့ကျွန်တော်ဒီလိုမျိုး note ထဲမှာရေးပြီးသွားလိုက်ပါကျွန်တော်ဒီလိုမျိုး note ထဲမှာရေးထားပြီးတဲ့စာသားတွေဒီလိုမျိုး copy ကူးပြီးမှ page 1မှာတင်လို့ရတယ်နောက်တစ်ခါ page 2မှာတင်ချင်တယ်ဆိုကျွန်တော်ဒီ note ထဲစာသားပဲပြန်မှာ copy ကူးမှ page 2မှာတော့တင်လို့ရတယ်တကယ်လို့ကျွန်တော် page မှာတင်ပြီးတော့စာသားကိုပြန် copy နောက်တစ်ချိန် post လုပ်မယ်ဆိုရင်တော့ reuse content ဆိုမှ partner one ရှိအနေနဲ့ဖြစ်တဲ့ခဲ့တဲ့မျိုး limited of content လာတာမျိုးလောက်ခပေါင်းများလို့ရှိရင် page quality အနေနဲ့ဖြစ်တဲ့ခဲ့တဲ့မျိုးရှိတယ်ကျွန်တော် active view ဆက်ဖို့လိုအပ်ပါတယ်ဒီလိုအနေနဲ့ဖြစ်တဲ့ခဲ့ဆိုဖြစ်ပြန်ခက်ခဲတဲ့အတွက်ကြောင့်မို့ပါနော်ဒီ page မှာတော့ကျွန်တော်အားလုံးတန်ရှင်းလုပ်ပြီးပြီဒီ page မှာဒီ sharing နဲ့ပတ်သက်ပြီး and original content နဲ့ပတ်သက်ပြီး reuse content နဲ့ပတ်သက်ပြီးအားလုံးကျွန်တော် clear ရေးလုပ်ပြီးမှဒီ page တင်ထားတဲ့ original content လောက်ရှိတဲ့ကျွန်တော်affiliate တင်ဖို့တင်ပြီးကျွန်တော် step by step လုပ်ပြီးကျွန်တော်ပြပြပေးမယ်နောက်တစ်ခုကျတော့ကျွန်တော် page မှာဒီမီလောင်တဲ့ဥစ္စာနဲ့ပတ်သက်ပြီးတင်မယ်ဒါမှမဟုတ်တူတယောက်ရိုက်နေတဲ့ဥစ္စာနဲ့ပတ်သက်ပြီးနှိစက်တဲ့ဥစ္စာနဲ့ပတ်သက်ပြီးတင်မယ်ဆိုရင်လည်း rule on span ဒါမှမဟုတ် intellectual property ဆိုမှကျွန်တော် page ကိုလေးအနည်းဖြစ်လာခဲ့တဲ့အတွက်ကျွန်တော် active view site ဖို့လိုအပ်ပါတယ်နောက်ပြီးကျွန်တော် page မှာအားလုံး clear ရေးလုပ်ပြီးပြီ and original content နဲ့ပတ်သက်အမှန်နဲ့ပတ်သက်အားလုံးဖြတ်ပြီးတော့ခဲ့ပြီးဆိုကျွန်တော်ဒီမှာ manage admin ဆိုရှိရဒီ page မှာကျွန်တော်ခါတိုင်း post တင်တဲ့ admin ကို remote လုပ်ပြီးမှ admin အသစ်ခန့်မှအဲ့ဒီ admin အသစ်နဲ့ဒီ page မှာ post တွေပဲတင်ပြီးတော့မှတိုင်ဒီ page ကိုလည်းပို့ပြီးစိမ့်လာမယ်ဒီတိုင်းထားမယ်ဆိုလို့ရှိရင်တော့အဲ့ဒီ admin အဟောင်းနဲ့မတင်ပြီးတော့မှဆိုတော့မရပါဘူး admin အသစ်ခန့်မှအဲ့ဒီ admin အသစ်မှာ two verification two factor ခံပြီးမှဒီ page မှာ post အသစ်ပါညာတင်တော့မှ post တင်တာတစ်ပတ်လောက်ပြည့်ပြီဆိုအချိန်မှာကျွန်တော် request debut တော့ပြီးတင်လို့ရတယ်ဒီ case မှာတော့တစ်ပတ်ကျော်ပြီးဖြစ်တဲ့အတွက်ကျွန်တော် request debut တင်ဖို့တင်အားလုံး step by step လို့ကျွန်တော်ပြပြီးမှ live လုပ်လို့အဲ့တော့ကျွန်တော်ဒီမှာ link တစ်ခုရှိရကျွန်တော်အဲ့ link ထက်ကျွန်တော် direct ယူတော့ပြပါမယ်ကျွန်တော်ဒီမှာဆိုလို့ရှိရင်နည်းအောက်ပေါ်ပါမယ်ဒီမှာပေါ့နော်ဒီ copyright affiliate ဆိုရှိရကျွန်တော်ဒီမှာဆိုလို့ရှိရင် unpublished episode ရှိရကျွန်တော်ဒီ link ကိုကျွန်တော်တစ်ချက် copy ကူးလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီ tab အသစ်တစ်ချက်သွားမှာ page လုပ်ပြီးထည့်ထားလိုက်ပါမယ်ထည့်ထားပြီးဆိုကျွန်တော်ဒီပုံစံပေါ်လာမယ်ဒီပုံစံပေါ်လာခဲ့ပြီဆိုလို့ရှိရင်ကျွန်တော်ဒီဥစ္စာတစ်ချက်နေပြီးသွားလိုက်ပါမယ်
ပြီးလို့ရှိရင်ကျွန်တော်ဒီ step ပေါ်လာမယ်ဒီ step ပေါ်လာခဲ့ပြီဆိုကျွန်တော်ဒီမှာဆိုအရင်ဆုံးကျွန်တော်ဒီဥစ္စာကိုဒီ page နဲ့ပတ်သက်ပြီးဖြစ်တဲ့ page ကိုတစ်ချက်သွားမယ်ပြီးရင်ကျွန်တော် affiliate တင်မဲ့စာသားရေးပြီးထည့်သွားမယ်အတွက်ကြောင့်အဲဒီစာသားကျွန်တော်ဒီမှာရေးထားပြီးသားရှိတဲ့အတွက်ကျွန်တော်ရေးထားပြီးသားစာသားကျွန်တော်တစ်ခါတည်း copy ကူးပြီးသွားလိုက်ပါမယ်ကျွန်တော်ဒီနေရာလေးမှာဆိုရင်ကျွန်တော်ဒီ page URL link ကျွန်တော်တစ်ချက်ချင်းရမယ်အတွက်ကျွန်တော် page URL link ကျွန်တော်တစ်ချက်သွားပြီးချင်းလိုက်ပါမယ်အတွက်ဒီ page URL link copy ကူးစင်သူရဲ့ page home တစ်ချက်သွားပြီးမှ copy ကူးမယ်ပြီးလို့ရှိရင်ကျွန်တော်ဒီစာသားကျွန်တော်တစ်ချက်ကြည့်လိုက်ပါမယ် okay ကျွန်တော်ဒီကနေတစ်ချက်ဒီထိပေါ့နော်ပြီးရင်ကျွန်တော် page လုပ်မယ် okay right ဖြစ်တော့ခဲ့ပြီဆိုရင်တော့ကျွန်တော်ဒီစာသားလေးကျွန်တော်တစ်ချက် copy ကူးလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီ affiliate တင်မဲ့ admin နာမည်ပါပါစေနဲ့ကျွန်တော် affiliate တင်မဲ့ admin နာမည်ဒီကိုဆိုကျွန်တော်တစ်ချက် copy ကူးမယ်ပြီးလို့ရှိရင်ကျွန်တော်တို့ရဲ့ Facebook account က ID တင်ထားပြီးသား ID အောင်ထားပြီးသားဖြစ်ရမယ် ID မအောင်မနဲ့ request ပြီးတော့ပြီးတင်လို့ရှိရင်အလကားတက်တက်ဖြစ်တဲ့အတွက်ကျွန်တော် A ကိစ္စကိုတခုသတိထားပေးပါ okay this step ကျွန်တော်ဒီမှာလုပ်လို့ပြီးတော့ခဲ့ပြီဆိုရင်ကျွန်တော်ဒီကနေ send ဆိုတော့ပို့လို့ရှိရင် Facebook တင်မဲ့ review ရောက်တော့ခဲ့ပါပြီokay ကျွန်တော်ဒီမှာ from 670 ပေါ့နော် okay this step ပြီးတော့ခဲ့ပြီဆိုလို့ရှိရင်တော့ဒီ page မှာဆိုလို့တစ်ချက်ပြန်ရေးတော့ပြမယ်သူရဲ့ page ကိုဒီ page ကိုလည်းမှာ rule on spam ဆိုပြီးထိထားတဲ့အတွက်ကျွန်တော်ဒီ content က already remove လုပ်ပြီးသွားလိုက်တဲ့အတွက်ကျွန်တော်ဒီ content အတွက်လည်းကျွန်တော်တစ်ချက် request view တော့ပြီးတင်ရပါမယ်အဲ့အတွက်ကျွန်တော်ပြန်မှဒီဥစ္စာနည်းနည်းလေးဒီ copyright affiliate ဆိုတော့ကျွန်တော်တစ်ချက်သွားရပါမယ်အဲ့အတွက်ကျွန်တော်ဒီမှာဆိုလို့ရှိရင်တော့ and private affiliate copyright affiliate ကျွန်တော်ဒီစာသားလေးကျွန်တော်တစ်ချက် copy လုပ်မယ်ဒီဥစ္စာကျွန်တော်ဒီ Facebook team ထက်ကနေကျွန်တော်စကားပြောတဲ့အချိန်မှာ like ချက်ထားနေကြမှာသူတို့ဖက်ကနေကျွန်တော် link ကိုချပေးတဲ့အတွက်ကျွန်တော်ဒီ step ပြန်သွားရဖြစ်ပါနော် okay ဒီ step လာပြီဆိုကျွန်တော်ဒီ from တစ်ချက်နေပြီးသွားမယ်ပြီးလို့ရှိရင်ကျွန်တော် copyright affiliate from ရှိအောင်ကျွန်တော်ဒီဥစ္စာဒီ intellectual property ဖြစ်စေဒါမှမဟုတ်ကျွန်တော်ဒီ community standard violation ဖြစ်စေတော့ rule of spam ဖြစ်စေကျွန်တော်ဒီနေရာအဆင့်သွားရပါတယ်အဲ့တော့ကျွန်တော်ဒီမှာဆိုလို့ရှိရင် page နာမည်ထည့်ရမယ်အတွက်ကြောင့် page home ကျွန်တော်တစ်ချက်ပြန်သွားလိုက်မယ်ဒီ step တွေတေချာလေးလိုက်နိုင်တော့ပြီးကျွန်တော်စက်လုံးအသေးအကြီးမှာတော့ခင်အထူး use ဆိုင်ဖို့လိုအပ်တယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုရင်လက်ရှိတုံးတဲ့ email ထည့်မယ်ပြီးလို့ရှိရင်ဒီတစ်ချက် tick mark ပေးပြီးမှကျွန်တော်ဒီမှာဆိုလို့ရှိရင် page share URL link ထည့်မယ်နော်ဒီ step တွေတေချာလေးလုပ်တော့ပြီးတော့တချို့ကြောင့်ကြည့်ရဲ့ video ကြည့်လို့ကြည့်ရတဲ့ဒါပေမဲ့ video skip လုပ်ပြီးသွားလိုက်တဲ့အတွက်ကြောင့်သူတို့က knowledge ရနည်းနည်းကြံခဲ့တဲ့အတွက်ကြောင့်မို့နော်အခုနောက်တော့ကျွန်တော်ဒီ affiliate တင်မဲ့စာသားကျွန်တော်ဒီစာသားကျွန်တော်တစ်ချက်ရေးပြီးသွားလိုက်ပါတယ်အခုတစ်ခါမှတော့ကျွန်တော်ဒီစာသားကျွန်တော်တစ်ချက်သွားမယ်ကျွန်တော်ဒီမှာ so that was first and original ကျွန်တော်ဒီ and original content တင်တဲ့အတွက်ကြောင့်ဖြစ်တော့ခဲ့အဲဒီ content နဲ့ပတ်သက်အားလုံးဖြတ်ပြီးမှ own content own image ပါညာအားလုံးတင်တဲ့အတွက်ကြောင့်မို့ဆိုပြီးမှကျွန်တော်ဒီမှာ link ချိန်လိုက်ပါမယ်ကျွန်တော်အားလုံးဖက်ပြနေမယ်ဆိုအချိန်တအားကြာတော့ခင်မှာပေါ့နော်ဗီဒီယိုအရင်ရှိသွားရင်ယူချင်းမင်းတို့လည်း boring ဖြစ်သွားမယ်တကယ်လို့တင်တန်းပါညာတက်ချင်တယ်ဆိုလို့ရှိရင်ကျွန်တော်တင်တန်းဖွင့်တော့ဆိုရှိရတင်တန်းကြတော့2000ကျပ်ဖြစ်ပါတယ် lifetime အတွက်ပေါ့နော်ပြီးလို့ရှိရင်ကျွန်တော် screenshot တစ်ခုထည့်ရပါမယ်အဲ့တော့ကျွန်တော်ပြန်မှသူရဲ့ page quality ချက်သွားမှာဒီ screenshot ဆွဲလိုက်ပါမယ် snap tool ဖွင့်မှာပြီးလို့ရှိရင်အခုနဲ့တစ်ချက်ပြန်လာပြီကျွန်တော်ဒီမှာတစ်ချက်ပြန်နှိပ်မယ်ပြီးလို့ရှိရင်ကျွန်တော်ဒီအခုန forever တစ်ချက်ပြန်မှထည့်မယ်ပြီးရင်ကျွန်တော်ဒီမှာ sign တစ်ချက်ထိုးမယ် sign ဆိုတော့ကျွန်တော်ဒီ affiliate တင်မဲ့ admin နာမည်ကျွန်တော်တစ်ချက်ထည့်ပါနော်ကျွန်တော်ဒီမှာဆို Johnny ရွှေဆိုရှိကျွန်တော်ဒီ Johnny ရွှေပေါ့နော်ကျွန်တော်ဒီ fake account ကျွန်တော်ထည့်ထားတယ် okay အားလုံး step ပြီးတော့ခဲ့ပြီဆိုကျွန်တော်ဒီကနေ့ send ဆိုတာပို့လို့ရှိရင်ဒါ Facebook team တွေပြီးရောက်ခဲ့ပြီဒီ step ကိုမဖြစ်မနေထပ် intellectual property ဖြစ်စေ violation affected ဖြစ်စေကျွန်တော်ဒီ step ချက်သွားမယ် okay ပြီးတော့ခဲ့ပြီဆိုရင်နောက်ဆုံးတစ်ဆင့်ရှိအဲ့နောက်ဆုံးကျွန်တော် affiliate topic တင်ရမယ်အတွက်ကျွန်တော် link ကိုကျွန်တော်တစ်ချက် copy ပြီးသွားလိုက်ပါမယ်ကျွန်တော်ဒီဥစ္စာကြတော့ကျွန်တော်ဒီ page quality အကြောင်းရင်းအမျိုးမျိုးကြောင့်ဘာကြောင့်မဖြစ်ဖြစ်အနည်းဖြစ်တော့ခဲ့ပြီဆိုကျွန်တော်ဒီဥစ္စာကျွန်တော်တင်ကိုသွားပြီးတင်ရပါတယ်အခုနောက်ပိုင်းမှာပေါ့နော်ဒီစာသားတွေအားလုံးဖတ်တော့လို့ရပါတယ်ကျွန်တော်ဒီ update အလိုက်ပြောင်းလဲမှုရှိတဲ့အတွက်ကြောင့်ပေါ့နော်အားလုံးနားလည်စေချင်တယ်အားလုံးဖတ်စေချင်တယ်ပြီးရင်ကျွန်တော်ဒီမှာ delete all your posts ရဲ့အရှိဗီဒီယိုမှာကျွန်တော်ပြပြဒီနေ့မှာဒီတော်တော်များ confuse ဖြစ်ကြ delete all your posts ရဲ့ post မှန်တယ်အားလုံးဖြတ်ပြရမှာလို့ပြောတော့ပေါ့နော်ဟုတ်ပါတယ်တကယ်လို့ကျွန်တော် page မှာဘယ်နေရာ sharing လုပ်ထားမိတယ်ဘယ်နေရာအမားလုပ်ထားမိတယ်ကျွန်တော်ကိုယ်တိုင်မသိဘူးဆိုရင်တော့အဲ့ဒီ post မှန်တယ်အားလုံးဖြတ်ပြီးမှ admin အသစ်ခံမှာအဲ့ဒီ admin နဲ့ post တွေအသစ်တင်ပြီးအဲ့မှာ request ပြုတော့ပြီးတင်အောင်တကယ်လို့ကျွန်တော်တို့ကဘာကြောင့်ဖြစ်တယ်ဘာကြောင့်အမားဖြစ်တယ်ကိုယ်တိုင်သိရင်အဲ့ဒီအမားလောက်ပဲဖြတ်ပြီး clear လုပ်ပြီးကျွန်တော်ဒီကနေ့ request ပြုတော့ပြီးတင်အောင်အဲ့တော့ကျွန်တော်ဒီမှာ Facebook page affiliate from ရှိတာလေးချက်နေတော့မယ်ပြီးရင်ကျွန်တော်ဒီ step လာပြီဆိုကျွန်တော်ဒီမှာလည်း page ကိုတစ်ချက်ယူသွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီ step မှာအခုနောက်တော့စာသားကျွန်တော်တစ်ချက် copy ကူးသွားရပါမယ်ကျွန်တော်ဒီစာသားလေးပေါ့နော်ဒီစာသားမှာကျွန်တော် URL link ချင်းပြီးဖြစ်တဲ့အတွက်ကြောင့်မို့ဒီ copy ကူးမယ်ဘာကြောင့်ဖြစ်တယ်ဘာကြောင့်မဖြစ်ဘူးဆိုတော့ right နီးလန်းပြောပြီးသွားရမယ်တချို့ကြောင့်ရှိရယ် right နီးလန်းနဲ့ပြောပြီးမတော့ကျွန်တော် page မှာဘယ်ပုံစံတကယ်ပဲကျွန်တော်အမားလုပ်ခင်းပြီးတဲ့ဟုတ်ကဲ့ဝန်ခံတယ်ပြီးရင်ကျွန်တော်အောင်းမှန်စာလေးပဲရေးတယ်
ဘယ်လိုပဲပုံစံလောက်တော့ခဲ့တယ်ဆိုတော့အစအဆုံးကျွန်တော်ပြောတယ်ပြီးရင်ကျွန်တော်ဒီကနေ send ဆိုတော့ပို့လိုက်မယ်ကျွန်တော်ဒီ Facebook team review ထဲကိုရောက်တော့ခဲ့ပဲဒီ step ပြီးတော့ခဲ့လို့ကျွန်တော်ဒီမချင်တဲ့သေးဘူးကျွန်တော်ဒီထက်မြင်မြန်ဆန်ဆန်ပြီးချင်းတယ်မြင်မြန်ဆန်လုပ်ချင်တယ်ဆိုရင်နည်းနည်းအောင်စင်ကျွန်တော်ဒီ basic business health center တက်ချင်နေမှာ Facebook team မှာ like ချက်ထိုင်လို့ရတဲ့ဘယ်နေရာပဲ link affiliate ပြီးတော့ခဲ့ဆိုတော့ကျွန်တော်ပြောလို့ရှိရင်သူတို့ဘက်ကနေအထက်ကို review ပြန်တင်ပြီးမှကျွန်တော် page မြင်မြန်ဆန် check up လုပ်ပေးပါတယ်အဓိကကျွန်တော်ပြောချင်တာဆိုတော့ကျွန်တော်ဒီလိုမျိုး request review အားလုံးတင်လို့ပြီးတော့ခဲ့ပြီဆိုလို့ရှိရင်ကျွန်တော်ဒီ page မှာ content အသစ်လေးတွေပုံမှန်လေးတင်သွားရမယ် copy content ပတ်လုံးဝတင်လို့မရဘူးကျွန်တော် page မှာတင်တဲ့ content ကိုကျွန်တော်ကိုယ်တိုင်အခြားသောနေရာမှာလုံးဝ sharing လုပ်လို့မရပါဘူးအဲ့လို sharing လုပ်ပြီးတော့မှဆိုရင် page quality ဘလောက်ပဲပြုပြင် page quality မစင်မကြံခဲ့မဲ့အတွက်ကြောင့် attribute ဆက်ဖို့လိုအပ်ပါတယ်တချို့ကြောင့်ရှိတယ်နောက်တစ်ခု page admin page owner sharing လို့ကျွန်တော်ဗီဒီယိုကြည့်လို့များလာပြီးကျွန်တော် check လုပ်တဲ့ချိန်မှာ page admin page owner sharing လုပ်ပြီးအခြားသော fake ID တည်တဲ့တစ်ခုလုံးအဲ့ဒီ fake ID နဲ့ဒီ page မှာတင်ထားတဲ့ content တစ်ခုတည်းကို group ပေါင်းများစွာတော့ sharing လုပ်တဲ့ချိန်မှာ page ကနီးရဲ့အပြင်ထပ်ပြီးမှ has been delayed has been end ပြီးဖြစ်တော့ခဲ့ပါတော့အဲ့ဥစ္စာပတ်သက်အများကြီးပြောပြရှင်းပြတယ်ဒါပေမဲ့တချို့ကြောင့်လည်းနားလည်မှုနည်းလာမသိဘူးအဲ့လို sharing လုပ်တယ်ကိုယ့်ရဲ့ follower sharing လုပ်ရလာဆိုသူတို့ကျတော့အခြားနေရာအခြား location အခြား internet တစ်ခုနဲ့ဒီ page မှာတင်ထားတဲ့ content တချို့တလေလောက်ပဲသူတို့ရဲ့ wall မှာ sharing လုပ်တယ်အရင်ကျန်နေတဲ့ခဲ့တယ်ဆိုရင်တော့အခြားတော့ group တစ်ခုနှစ်ခုလောက်မှာ sharing လုပ်တဲ့အကျိုးကိစ္စမရှိဘူးဒါပေမဲ့ ID တစ်ခုတည်းနဲ့ group ပေါင်းများဆုံး sharing လုပ်လို့မရဘူးအဲ့ဥစ္စာတစ်ချက်သတိထားပေးပါ okay အားလုံးပဲနားလည်သဘောပေါက်မယ်ထင်ပါတယ်ဒီနေ့ဒီဗီဒီယိုဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်အားလုံးအဆင်ပြေကြပါစေတကယ်လို့လူချင်းမင်းတို့ရဲ့ page မှာဖြစ်တဲ့ account မှာဖြစ်တဲ့ ad account မှာဖြစ်တဲ့ error တစ်ခုကြုံတွေ့လိုက်ခဲ့ဆိုရင်အပေါ် Viber နံပါတ်တစ်ဆင့်ကျွန်တော်ကို contact လုပ်မဲ့မြင်မြင်နံပါတ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်